အလုံးမဲ့မင်္ဂလာပါရှင် NLS Go Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာခွန်ရီတာထားတဲ့မောင်ရီကဲနဲ့ဘသူမပြုတ်မိမိမှုဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ချုံများရိတ်သိမ်းတဲ့ရာသီဖြစ်လို့ဇလေကြီးရွာသူရွာသားများအလုံးမအားမလက်ဖြစ်နေကြတယ်။သူခင်ကိုခင်အပြိုင်ဆိုင်ချုံရိတ်သိမ်းကြပါရစေ။ဘယ်နေရာဝဲကြည့်ကြည့်ဝင်းဝါတော့ချုံခင်များတို့ဒါမျက်စိတဆုံမြင်ရပါရစေ။ရိတ်သိမ်းပေးသားချုံစိတ်များကိုဂျုံပွဲစားများကရွာရဲထိလိုက်ဝဲကြတယ်။ထိုခေတ်ကကဂျုံစည်းမှာတိတ်မရှိလာသေးဘူး။ပေါ်ဦးပေါ်ဖျားချိန်မှာပဲတပိတ်သား900ချက်သားရှိတယ်။ဒါပေမဲ့ပွဲရုံအထိပို့နိုင်မှသာထိုစည်းကိုရရှိတယ်။ရွာရဲထိပွဲစားများကိုယ်တိုင်လိုက်ဝဲပါကတပိတ်သား300-350ချက်သားရှိပါတယ်။တောင်သူလယ်သမားတွေကပွဲစားသူတို့ရဲ့ခေါင်းပုံဖြတ်အမျက်ယူခြင်းကိုခံစားနေရပေမဲ့သမုတ်တရားဝန်တထွာကိုဖြေရှင်းနိုင်ဖို့ရန်ဂျုံကိုရရဈေးနဲ့ရောင်းချကဝိုင်းရင်ဖြစ်ရှင်းခဲ့ကြရရပါတယ်။ဂျုံများရုတ်သိမ်းချိန်မှာပွဲစားတွေကရွာထဲကိုခြေချင်းချိန်နေအောင်ဝင်ထွက်သွားလာနေကြတယ်။သူတန်ကအလူရွက်ဝဲယူကြရင်တောင်သူလယ်သမားများအပေါ်ခေါင်းပုံဖြတ်အမျက်ထုတ်ကြတယ်။လမ်းမဆက်သွေးကြီးခက်ခဲတာကတကြောင်အလွန်ခေါင်ကျတဲ့နေရာမှာရှိနေတာကြောင့်တကြောင်အဲ့ဒါလိုအကြောင်းကြောင့်တော့ရွာမှာဖွံ့ဖြိုးတိုးတက်မှုမရှိသေးဘူး။တရွာလုံးအထိကအားထားတဲ့တရုတ်ပို့ဆောင်ရေးရှင်ကနွားသာဖြစ်ပါတယ်။ဒါပေမဲ့နွားလဲပုံစံမျိုးပြုတ်လို့အသုံးပြတာမဟုတ်ဘူး။ခြံအောင်ကြီးနှလုံးကိုနွားရဲ့တပတ်တစ်ချက်မှချိတ်ခါထိုခြံအောင်ထဲတည်ယူလိုတဲ့ပစ္စည်းများထည့်ပြီးတည်စေခြင်းဖြစ်ပါတယ်။အဲ့ဒါလိုပြုတ်လို့ရနှသူကြီးရဲ့ကိုပေါ်ကိုခေါင်းကြီးနှလုံးနဲ့နွားရဲ့အမိကိုဘေးနှဖမ်းမှတွေ့ပြီးချိတ်တဲ့တက်သားကောက်ကြီးနှချောင်းနဲ့ပတိလုံးကြီးများပါရှိတယ်။ခေါင်းကြီးနှလုံးကိုတင်ရခြင်းမှနွားရဲ့ကြောကုန်းနဲ့ခြံအောင်ချားကိုခုပေးလိုက်တဲ့သဘောမျိုးဖြစ်ပါတယ်။ဝင်းများအလွန်လေးတဲ့အခါမျိုးမှာနွားရဲ့ကြောကုန်းကိုမနာကျင်စေတဲ့သဘောမျိုးဖြစ်ပါတယ်။ဒီလိုပြင်ဆင်ထားတဲ့နွားကိုဝင်တင်နွားလို့ခေါ်တယ်။ဒီလိုတောင်သူလယ်သမားတို့ရဲ့ကြိုးစည်းဘွားကိုမျှတတေချာစေရန်အတွက်ကြီးရွာအတွင်းရှိလူကုန်ထန်စရင်ဝင်ဦးပေါ်အေးကမိမိရဲ့ဝင်တင်နွား၅ရှင်းဖြင့်ရွာသူရွာသားတို့ထံမှဂျုံများကို450ဈေးနဲ့ဝယ်ယူကာပွဲရုံကိုကိုယ်တိုင်ကိုကြပို့ဆောင်ပါတယ်။အကျိုးမြတ်ဆိုလို့တရုတ်ပို့ဆောင်ကသာယူတဲ့ဦးပေါ်အေးထံကိုတောင်သူလယ်သမားတို့ကမိမိတို့ရိတ်သိမ်းရရှိတဲ့ဂျုံများကိုလာရောက်ရောင်းချကြပါတယ်။ထို့အခါရွာထဲမှာခြေချင်းလိမ်နေအောင်ဝင်ရောက်ကြတဲ့ပွဲစားတို့မှာဂျုံဝယ်လို့မရတော့ဘူး။ဥပိုးအီးရရွာထဲရှိတောင်သူလယ်သမားများထံမှသာမကအနီးအနားရှိတခြားရွာများကိုလည်းဂျုံများကိုလိုက်လံဝယ်ယူလို့စီးပွားအတော်ဖြစ်လာပါတယ်။မိမိရဲ့ကိုယ်ပိုင်နွားဖြစ်တယူပို့ဆောင်လို့တယူပို့ဆောင်ကမကုန်တော့ဘူး။ဒါကြောင့်သူ့အတွက်ရတဲ့အမျက်နည်းနည်းကိုစုမိစောင့်မိကနောက်ထပ်နွားများဝယ်ယူပြီးလုပ်ငန်းကိုတိုးချဲ့လာရာဝင်တင်နွားဆယ်ရှင်းအထိပိုင်ဆိုင်လာပါတယ်။တရသောအခါဥပိုးအီးကမိမိရဲ့ကိုပေါ်လောင်ဖက်အလုသမားများဖြင့်တခြားရွာမှဂျုံများကိုဝယ်ယူပြီးအိမ်ကိုတက်မပြန်ဘဲမြို့ပွဲရုံကိုတဆင့်သွားခဲ့ကြပါတယ်။နောက်နေ့များမှဂျုံစင်းနှုံးကကြာဆင်းဖို့သာရှိတော်တယ်လို့သတင်းကြားထားလို့ယခုလိုမနာမနေသွားနေရခြင်းဖြစ်ပါတယ်။ထိုနေ့မှညနေဆောင်မှမြို့ကိုသွားခဲ့ရလို့ပြန်လာချိန်မှမိုးဆုံဆုံချုံနေပြီဖြစ်ပါတယ်။ထိုချိန်မှာရေနံစီမီကိုသာအဓိကထားအသုံးပြုနေရသေးတဲ့အချိန်ဖြစ်ပါတယ်။ဒါကြောင့်ဥပေါ်ကြီးတို့ကရေနံစီဆွတ်ထားတဲ့မီထုတ်ကိုထွက်ညိကဆက်လက်ခရီးဆက်ကြတယ်။ညမောင်ထုထဲမှာဝင်တင်နွားကိုဆွဲကခရီးဆက်ကြရင်လူသားလူလာပြတ်တဲ့တောကြီးအလယ်မှာဝင်တင်နွားတို့ကနှာတဖူးဖူးမဟုတ်ကအတင်းရုံးကန်နေကြတယ်။ရှေ့ဆုံးမှသွားနေတဲ့တပည့်တယောက်ကနွားကိုချော့ထိန်တယ်။ဖို့ထုနွားတွေကိုမလွတ်စင်နဲ့ဟဲ့။နှစ်ဖားချို့ကိုတေချာဆွဲထိန်တာနွားတွေဒီနားရောက်မှဘာလို့အတင်းရုံးနေကြလဲမသိဘူး။မင်းတို့သာတရေမလို့စင်နဲ့ဖះကိုအာယုံပြုတ်ပြီးရသည်မဖះစာရရွတ်ကြဟင်ဘာဖြစ်လို့လဲဖះရဲ့နောက်မှငါပြောပြမယ်အခုလောလောဆယ်တော့ဒီနေရာကနေမြန်ဆုံးသွားရမယ်နွားကိုတိချဆွဲကြဥပိုးရဲ့စကားကိုနားမလည်ကြပါနဲ့တပည့်များဟာနွားရဲ့နှဖားကြိုတိချဆွဲခံကြပြီးမိမိတို့ရသည်မဖះစာရကိုအဆက်မပြတ်ရွတ်ကြတယ်ခဏကြာမှသူတို့ဘက်ကိုဥတည်လာတဲ့လူတစုကိုတိချရပါတယ်ထိုလူစုကမိတော်များလင်းထိန်နေအောင်ထွန်းထားပြီးစကားတပြောပြောနဲ့လာကြတယ်ဟဲ့ဟဲ့ဒီနွားတွေဘာဖြစ်တာလဲတရှုရှုနဲ့ဖြောင်ဖြောင်သွားကြစမ်းမိများလင်းထိန်နေတဲ့လူတစုသူတို့နားရောက်လာတာနဲ့နွားတွေကနှဖားကျိုးဆွဲထားတဲ့ကြားမှာအတင်းရုံးကန်ပြီးအနောက်ကိုပြန်လှည့်ပြေးကြတယ်ဟာထိန်းထားကြီထိန်းထားကြတကောင်လွတ်သွားပြီပါကြီးဟေးဟုတ်လားနေပါစေတော့မနေ့ဖြန်မှရှာကြမယ်ကိုနားရှိတဲ့အကောင်ကိုပဲထပ်မလွတ်အောင်ထိန်းထားကြဟဲ့နောက်ပြီးတော့ငါတို့ရှိကမြင်နေရတဲ့အရာတွေကအစစ်မှန်မဟုတ်ဘူးသူတို့တွေဘာတွေပဲမင်းမင်းမဖြေမိစေနဲ့ဟဲ့ဝင်တင်နွားတို့ကနှာတရှုရှုမှုတ်ပြီးအတင်းရုံးကန်နေုံသာမကငေးတန်းပေါင်းအော်နေကြတယ်။သ
တို့ရှိမှလူတစုကရှေ့ဆက်မသွားပဲနေရတော့မျိုးလုံးတွေဖြင့်ဥပေါ်အီတို့လူတစုကိုကြည့်နေကြတယ်။ဥပေါ်အီတို့ကတို့ကိုမကြည့်အားပါဘူး။မိမိတို့ရဲ့ဝင်တင်နွားတွေကိုသာအတင်းဆွဲထားနေကြရတယ်။မိတ်ဆွေတို့ကဘယ်ဟုတ်ခီးဆက်ကြမလို့လဲဗျ။ဝင်တင်နွားနဲ့ဥပေါ်အီတို့ရုံရင်ဆန်ခတ်ဖြစ်နေစဉ်အရှိမလူတစုကတို့ကိုမေးလာတယ်။ဒါပေမဲ့ဥပေါ်အီတို့ကမဖြေပဲမကြားကြံစောင့်နေလိုက်တယ်။ဗျို့မိတ်ဆွေတို့ရေကျွန်တော်မေးတာကြားလားဗျ။မိတ်ဆွေတို့ဘယ်ဟုတ်ခီးဆက်ကြမလို့လဲ။တို့လူရဲ့တံမှာအေးဆက်ဆက်ရှိလာပြီးတော့ဝမ်းကောင်းတံပါနေတယ်။ဥပေါ်အီတို့ကတခုံးမှပြတ်မဖြစ်ပဲမိမိတို့ရသမျှဖျားစာကိုသာအဆက်မပြတ်ရွံ့နေပါတော့တယ်။မိတ်ဆွေတို့မဖြစ်ကြမှတော့လေကြောက်အတင်းမမေးတော့ပါဘူးဗျာ။တစ်ချက်လောက်လမ်းဖယ်ပေးလို့ရမလား။မိတ်ဆွေတို့နာဖြတ်သွားရတာအယံပူလို့ပါ။ထက်ပြောပြီးနွားကိုနေကခေးဆက်မဲ့ဟန်ပြူပါတယ်။ထိုအခါမှာဥပေါ်အီတို့လည်းလမ်းပြို့ရွှေ့ပေးလိုက်ပါတယ်။ထိုလူစုပြောက်သွားပြီးတောင်းကြမှာဝင်တဲ့နွားတို့ကပြန်လည်ငြိမ်သက်သွားတယ်။ထိုအခါမှာဥပေါ်အီတို့အုပ်စုမှာတက်ပြင်းချနိုင်တယ်။အခုမှပဲနွားတွေညင်သွားတော့တယ်။လို့နွားတွေဆွဲကြဟဲ့။တဖြည်းဖြည်းညက်ညက်လိုက်ဒီထက်ပိုဆုံးမှာအမြန်ဆုံးရွာကိုပြန်ကြရအောင်ဟဲ့။အဖလွတ်သွားတဲ့နွားတွေကိုပြန်သွားမရှာတော့ဘူးလား။ဒီချိန်မှာလူအသက်ကအရေးကြီးဆုံးဟဲ့။နွားကမနဲ့မှလာရှာလဲရတယ်။ဟုတ်ပါ။ဒါလို့ပြောပြီးဥပေါ်အီတို့လူစုရွာကိုအမြန်ဆုံးပြန်လာခဲ့ကြတယ်။နောက်နေ့မနက်မှာဥပေါ်အီကကုတ်ပြက်ပေါ်မှာထိုင်ရင်မင်းညကအဖြစ်ပြက်ကိုပြန်နေစဉ်းစားနေတယ်။သူရဲ့တပည့်တပန်းများလည်းအိမ်ယာမှာထလာကြပြီးကိုလက်တန့်စင်ကဥပေါ်အီရှိရာကုတ်ပြက်ပေါ်ကိုလာထိုင်ကြတယ်။ဥပေါ်အီရဲ့ဇနီးဖြစ်သူဒေါ်ရွှေခကအကျန်းရင်အိုးကိုဗန်းနဲ့တည်လာပြီးကုတ်ပြက်ပေါ်လာချပေးတယ်။ဥပေါ်အီကစေးတံကြီးကိုဆေးရွက်ထည့်ပြီးမိညရင်တဖြည်းဖြည်းရှူဆိုင်နေပါတယ်။မောင်သိန်းဝင်းကဥပေါ်အီရဲ့အတွက်အကျန်းရင်ညှစ်ပေးရင်အဖညကကျွန်တော်တို့ကြုံတွေ့ခဲ့တာဘယ်သူတွေလဲဗျ။အဲ့ဒါကြက်တရဲတွေကွ။ဗျာကြက်တရဲတွေဟုတ်လားဗျ။ဥပေါ်အီးရဲ့စကားကြောင့်ကောင်းလေးငါးယောက်မှအံ့ဩသွားကြတယ်။ကြက်တရဲတွေကဘာလို့လူတွေနဲ့တပုံစံနဲ့တူနေရလဲဗျာ။ညကကိုရိုင်းတာမကြုံခဲ့ရင်ယုံမှာမဟုတ်ဘူး။အဖပြောပြမယ်။မင်းညကဘာလို့ကြုံခဲ့ရတဲ့လူတစုကအစ်စ်မှမဟုတ်ဘူး။ကြက်တရဲတွေကဖန်ဆင်းထားတာညကအဘတို့ရောက်ခဲ့တဲ့နေရာကကြက်ကုန်းလို့ခေါ်တဲ့နေရာပဲကွ။အဘတို့တွေကိုဖျားကကဲလိုက်တာမဟုတ်ရင်အင်ကိုလူရောနွားတွေပါပြန်ရောက်နိုင်မှာမဟုတ်ဘူးကွ။မင်းညကလွတ်သွားတဲ့နွားကိုအကုတ်သွားရှာချင်းနွားရဲ့အမွှေးတမြင်မှတော့တွေ့မှာမဟုတ်ဘူးချက်တွေဖန်းစားထားလိုက်ပြီမင်းညကသူ့ကိုမေးတာပြန်ဖြေမိရင်ဒီနေ့ကိုမြင်နိုင်တော့မှာမဟုတ်ဘူးကွဖယားဖယားကြောက်လိုက်တာလူငယ်ငါးယောက်ကဥပေါ်အီးရဲ့စကားကြောင့်ပခုံးများတွန့်ကြကဖယားတားနေကြတယ်ဒါကြောင့်မို့ဘယ်နေရာပဲရောက်ရောက်ဖယားတယောက်ကိုမမေ့ချနဲ့လို့ပြောတာပေါ့ကိုအသက်ပေးရောက်လာတဲ့ခါကျရင်အားကိုရဆိုလို့ဖယားနဲ့တရားပဲရှိတာဟုတ်ကဲ့ပါဗျကျွန်တော်တို့အမြင့်မှတ်သားထားပါမယ်ဒီလိုနဲ့ရာသီလီလီကုံဆုံးသွားပါတယ်။ဥပေါ်အီးတို့လည်းရာသီထွက်သေးနံတွေကိုရာသီလိုက်ရောင်းဝယ်ကြရင်ဝမ်းရည်ကိုဖြည့်ရှင်းနေကြရတယ်။ဒါပေမဲ့ဥပေါ်အီးတို့ရဲ့စီးပွားရေးမှာတိုးပွားမလာပဲတဖြည်းဖြည်းစီးပွားရေးကျဆင်းလာပါတယ်။ရာသီပေါ်သေးနံများရောင်းဝယ်တာအရှုံးနဲ့ကြည်ရင်ဆိုင်ရတယ်။ဒီလိုနဲ့တဖြည်းဖြည်းလုံပါပါလာရမိမိတို့ပိုင်တဲ့ဝင်တင်နွားများကိုပါတရှင်းပြီးတရှင်းရောင်းချလိုက်ရပါတယ်။နောက်ဆုံးမှာတော့ဝင်တင်နွားတွေအလုံးကိုရောင်းချလိုက်ရပြီးကူပေါ်လောင်ဖက်အလုပ်သမားများကိုပဲမငားနိုင်တော့ဘူး။ရွာသူရွာသားတွေကတောင်သူလယ်သမားများပေါ်စာနာထောက်ထားတက်တဲ့တတိကြီးဥပေါ်အီးအတွက်စိတ်မကောင်းဖြစ်နေကြတယ်။ဥပေါ်အီးတို့လင်မယားဒလိုဆင်းရဲချွတ်ချုံနေတာကိုကြည့်ပြီးကြိတ်ပြီးတော့ဝမ်းသာနေသူတွေလည်းရှိပါတယ်။ထို့လိုမှရွာသူရွာသားတောင်သူလယ်သမားတို့အပေါ်ခေါင်းပုံဖြတ်အမျက်ကြီးစားတဲ့ပွဲစားတဦးသားဖြစ်ပါတယ်။တခုသောနေ့မှာထိုပွဲစားကငွေထည့်ထားတဲ့အိတ်ကိုချိန်ချညက်ပြီးဥပေါ်အီးတို့ရဲ့အိမ်ဝိုင်းထဲကိုဝင်လာတယ်။ဗျိုးဦးလေးအထက်မှာရှိလားဗျိုးကြောက်ဝင်လာခဲ့ပြီနော်။အတန်နဲ့တူအိမ်ထဲကိုဝင်လာခဲ့တယ်။ဒေါ်ရွှေခါကအိမ်နောက်ဖေးမှာတောက်တွေမရလုံနေပါတယ်။ဥပေါ်အီးကအိမ်ရှိရှိကုတ်ပြက်ပေါ်မှာစေးတံချီကိုခဲထားရင်ထိုင်နေတယ်။ခေါ်တန်ကြားလိုက်လို့ဝိုင်းပောက်ဝကိုကြည့်လိုက်ရပွဲစားဖြစ်နေတယ်။ရှိတယ်ကွ။ဝင်ခဲ့လေးမောင်ရင်ပွဲစားလဲမြောင်ကြောင်မြောင်ကြောင်နဲ့ဝင်လာရင်ကုတ်ပြက်ပေါ်မှာလာထိုင်တယ်။ဦးလေးတို့များစိမ့်ချလိုက်တာ။စေးတံချီခဲပြီးအตาကလေးမှိတ်နေတော့တာပဲပြော။စိမ့်မကြပါမောင်ရင်ရ။ဦးလေးတို့စီးပွားရေးကြွကြုံကြဆင်းသွားရတဲ့အကြောင်းရင်းကိုစဉ်းစားနေတာစဉ်းစားလို့ရပြီလားဦးလေးရဘလို့အကြောင်းကြောင့်လဲကျုပ်ကိုပြောပါအောင်ဗျဥပေါ်အီးကစေးတံထဲမှာကုံသွားတဲ့စေးရွက်ကြီးကိုအသက်ပြန်ထည့်သိမ့်လိုက်ရင်ဦးလေးလည်းမစဉ်းစားတတ်တော့ပါကွယ်ဦးလေးတင်တခါကကုံရောင်းသွားရင်ကြုံတွေ့ခဲ့ရတဲ့ကြက်တရဲတွေကြောင့်စီးပွားရေးဆုတ်ယုတ်သွားရတာထင်တယ်ဖြစ်နိုင်ပါမလားဦးလေးရကျုပ်လည်းဦးလေးတို့ကြက်တရဲတွေအခြားခံလိုက်ရတဲ့အကြောင်းကိုရွာသားတွေစီကနေကြားခဲ့ရဘူးတယ်အဲ့ဒါတွေထားလိုက်ပါတော့ကွယ်ဖြစ်ချိန်တန်ဖြစ်ပြက်ချိန်တန်ပြက်ဘေးရမမမြဲပါကွယ်မောင်ရင်ရဲ့လိုင်းကိစ္စလေးသိပြရစေဥပေါ်အီးကတလို့စကားလမ်းကြောင်းစပြလိုက်ရ
ပွဲစားဟာသူ့အကွက်တဲဝင်ပြီးဆိုတဲ့အချိန်နဲ့ကားကိုမတ်နေအောင်ပြန်ထိုင်ပြီးကောက်ကျက်စွာပြုံးလိုက်ကာအော်ဒီလိုပါဦးလေကျွန်တော်တမျိုးမထင်နဲ့နော်ကျွန်တော်လိုင်းကိစ္စဦးလေးတို့စီးပွားရေးကြနေရတယ်လို့ပြန်ပြီးနလန်ထူနိုင်အောင်ဦးလေးတို့ရဲ့ဒီချောင်းဝိုင်းကိုကျွန်တော်စီကိုရှောင်းမလာလို့မေးမလို့ပါဘာကွာမင်းဘာစကားပြောလဲမောင်ရင်ပွဲစားရေးစကားကြောင့်ဥပိုးအေးဒေါ်တာထွက်သွားတယ်ကျွ
ပြောနေရအောင်ဦးလေးတို့အဲ့ဒီအဆင့်ထိမကြခင်ရောက်လာမှာပဲလေတလောက်တော့ချွတ်ချုံကြနေတာဘာလို့များဒေါသထွက်နေသေးတာပါလဲမင်းမင်းဦးပေါ်ကြီးကထူပွဲစားတော့ဒေါသထွက်လွန်းလို့မောင်းထုတ်ရန်လုံလိုက်တဲ့အခါတစုံတစ်ယောက်ကသူ့ရဲ့လေဘင်းကိုညှက်ထားသလိုဖြစ်ပြီးမောဟိုက်ကမျက်လုံးများပြာဝေလာပါတယ်ဦးပေါ်ကြီးရဲ့အဖြစ်ကိုကြည့်ပြီးပွဲစားမှာမေပြုံးပြုံးလိုက်တယ်ကျုပ်ကောင်းကောင်းပြောနေအောင်လက်ခံတဲ့နဲ့ဦးလေကျုပ်ကဦးလေးတို့လင်းများတွေပြောပေးနေတာဦးလေးတို့ကသူများတွေလိုကြောထောင်းနောက်ခံတားသမီးတွေမှမရှိပဲနောက်ဆိုရင်ဘသူကလှုပ်ကျွေးမှလဲဒီအိမ်ဝိုင်းကိုရောင်းလိုက်ရင်အဲ့ဒီရတဲ့ငွေလေးနဲ့တဲထိုးပြီးတော့စားသားလို့ရနေသေးတယ်။ဦးပေါ်ကြီးကကုတ်ပြက်ထက်မှာပွဲစားရဲ့စကားတွေကိုကြားတစ်ချက်မကြားတစ်ချက်ဖြစ်ပြီးမင်းမျောသွားရှာပါတော့တယ်။ထို့စဉ်အိမ်နောက်ဘက်မှာဒေါ်ရွှေခါကအိမ်ရှိကိုရောက်လာခဲ့တယ်။ပွဲစားဟာဒေါ်ရွှေခါအိမ်ရှိကိုရောက်လာတော့ဟန်ဆောင်လိုက်ပြီးဦးပေါ်ကြီးကိုစိတ်ပူနေတဲ့အောင်ဖြစ်ဦးလေဦးလေထပါအောင်ပြဦးလေရဦးလေဒေါ်ရွှေခါလည်းနားရောက်လာပြီးတော့အကိုဘလို့ဖြစ်ရလဲ။ဦးလေးနဲ့ကျွန်တော်တို့ထိုင်နေကြရင်ဦးလေးကတတိလက်မင်းမျောတော့တာအတော်ရဲ့ဘလို့လို့ရပါမလဲကွယ်အကိုတကားမှဒီလိုမဖြစ်ဘူးဘောမောင်ရင်အတော်ကိုကူပေးပါအောင်မောင်ရင်ဦးလေးကိုအထည့်ပို့ရအောင်ဒေါ်ရွှေကကဖြစ်မှန်အောင်မသိပဲနဲ့ပွဲစားအကိုကြီးတောင်းလိုက်တယ်ဦးပေါ်အီးမှာတတိပြန်လဲလာပြီမဲ့စကားကောင်းကောင်းမပြောတတ်တော့ဘူးဒေါ်ရွှေကကိုပင်ကောင်းကောင်းမမှတ်မိတော့ဘူးပွဲစားဆိုတဲ့လူမှလည်းအိမ်ထဲကိုချောင်းပေါက်မတက်ဝင်ထွက်နေတယ်ဦးပေါ်အီးအတွက်ဆိုကမုံများကိုယူလာပေးတတ်တယ်လူနာကိုလည်းပြုစုရအလုပ်လဲကောင်းကောင်းမလုပ်ရတော့လို့ဝင်ငွေမှလည်းမရှိတော့ဘူး။ဒါကြောင့်ဒေါ်ရွှေခါကကြံရှိနေတဲ့ရွှေလက်ကောက်6ကွင်းအနက်မှသုံးကွင်းကိုရောင်းလိုက်တယ်။ထုံငွေနဲ့ပင်စားဝတ်နေရတဲ့စေကူသားဈေးကိုဖြည့်ရှင်းနေရတယ်။ပွဲစားရောက်လာရင်ဥပ္ပေါ်အေးကတခုခုကိုပြောချင်နေရရှိတယ်။ဒါပေမဲ့ပြောလို့မရပါဘူး။ပွဲစားဟာနေတိုင်းလာပြီးအိမ်ဝိုင်းကိုရောင်းပြည့်ရန်ဒေါ်ရွှေခါကိုပြောပြန်တယ်။ဒေါ်ရွှေခါလည်းသူတို့ရဲ့လင်းများပိုင်ဆိုင်မှုဟာအိမ်ဝိုင်းသာကျန်တော့တယ်လို့ဆိုပြီးမရောင်းနိုင်ဘူးလို့အကြောင်းပြန်တယ်။ပွဲစားလည်းမချေမချမ်းဖြစ်ကပြန်သွားတယ်။ဥပ္ပိုလ်ကြီးမှလည်းတနေ့တခြားပို့ပို့ပြီးအခြေအနေဆိုးလာတယ်။မိမိကိုယ်ကိုဘယ်သူမှလည်းမသိတော့ဘူး။မောင်ရီကဲတို့ဆရာသဘဲနှစ်ယောက်ကအထက်ဆရာအမင်းကြောင့်ပေါင်းစာရွာကိုရောက်လာခဲ့ပါတယ်။ထိုရွာရှိဘုန်းကြီးကျောင်းမှာတည်ရင်ဝေယဝဆများကိုညင်လောက်ကင်ပေးနေတယ်။ရွာသူရွာသားများလည်းကိုညင်ဆောင်မှပေးတယ်။ပန်းတရင်လင်းချင်းဆောင်လူတရင်လူချင်းဆောင်ဆိုသလိုမောင်ရီကဲတို့ရဲ့ဂုံတရင်ဟာလည်းတစ်ဖက်ရွာကိုရောက်လာခဲ့တယ်။ဒါကြောင့်ဒေါ်ရွှေခါကအမျိုးတော်ဆက်တဲ့သူငယ်တယောက်ကိုဆေးလွတ်ပေးဆရာအပင့်ခေါ်တယ်။မောင်ရီကဲတို့လည်းဆရာပြန့်လာသူရဲ့လက်ကိုကြည့်လိုက်ရာလူနာမှာနောက်ဆုံးအချိန်ကိုရောက်နေပြီဖြစ်ကြောင်းတွေ့လိုက်ရလို့ဆေးလွယ်ကိုရှုကဆရာတော်ကိုအခွင့်တင်ပြီးလိုက်သွားတယ်။လူနာရဲ့အိမ်ကိုရောက်တာနဲ့မကောင်းတဲ့အငွေ့သက်တွေကိုတွေ့လိုက်ရပါတယ်။ကြီးကန်းအုပ်ကလည်းလူနာရဲ့အိမ်ထံမှပြန်ဝဲနေကြတယ်။မောင်ရီကဲတို့ကလည်းအိမ်ထဲကိုဝင်သွားလိုက်ရာနားထဲမှာတောက်ခေါက်တန်တစ်ချက်ကြားလိုက်ရတယ်။တတိထားပြီးတော့ထန်ပေါ်ဒီလူဟာငါတို့ကိုစိန်ခေါ်နေပြီ။ဟုတ်စရာအိမ်ပေါ်ရောက်တာနဲ့ဘုရားကန်းမှာထိုင်ကဖယားရှက်ကိုမြေတားပေါ်အမျှဝေလိုက်တယ်။နောင်ဝဝေဆိုသောခြေစီတန်တဲ့အတူအမျှဝေတန်တို့ကအိမ်ထဲမှာတာယာစွာလွင့်ပြန်လာပါတယ်။အမျှဝေတန်ကြောင့်အိမ်ထက်မှဝဲပြန်နေတဲ့ကြီးကန်းအုံမှာတအားအတန်ပြူရင်ရွာပြင်ကိုပြန်သွားကြပါတယ်။ဖယားရှက်ကိုချင်းအမှုပြုပေးတာနဲ့လူနာကိုခေါ်ပြီးဖယားကျောင်းဆောင်ရှိမှထိုင်ခိုင်းလိုက်ပါတယ်။လူနာမှာကောင်းကောင်းမင်မထိုင်နိုင်ပါဘူး။အတော့ဒီလူနာရဲ့အသက်ကိုကျွန်တော်ကိုအပ်ပါသလား။အပ်ပါရဲ့ဆရာ။သူ့အသက်ကိုရှာအောင်ကဲတင်ပေးပါ။ဘလောင်ကုံကုံအတော်ကတော့ပါမယ်ရှင်အတော်တို့ကရှိတာမှဒီလင်မယားနှစ်ယောက်ပဲရှိတာပါတားထောက်သမီးခန့်နေလည်းမရှိပါဘူးရှင်စိတ်ချပါအတော်ယောက်ျားတီကံမယောက်ပဲတတ်မပြောင်စေရအောင်ဂျေဇုတင်လိုက်တာတားရဲ့မောင်ရီကဲလေးအထက်ကိုကုသခင်တောင်းပြီးစတင်ကုသတယ်ကဲဒီဂျာတာရီသားရဲ့အသက်ကိုငါပိုင်တယ်ဒီဂျာတာရီသားကိုပြူစားနှောက်ရှက်နေတဲ့သူမနှင်းမမြန်ငါရှိကိုရောက်လာခဲ့စမ်းအထက်ဆရာကြီးများရဲ့အာနာငါရီကဲရဲ့အမိတ်မောင်ရီကဲအမိတ်ပြန်လိုက်တဲ့ခဏမှာလုံးဝမထိုင်နိုင်တဲ့လူနာမှာငောက်ကနေထထိုင်ပြီးတော့တွားကိုကြိတ်တယ်။ငါအလုတ်ကိုဘသူဝင်ရှုပ်တာလဲ။ထွက်သွားကြစမ်း။ဆိုပြီးတော့ခေါင်းငုံကတကားဝါကိုလက်ညှိုးထိုးပြီးမောင်ရီကဲတို့ကိုအိမ်ထဲမှာထွက်သွားခိုင်းတယ်။ရောက်လာပြီလား။ငါခေါ်ရာတင့်ကိုမဟုတ်ဘူး။တင့်ကိုစိတ်ခိုင်းတဲ့လူကိုခေါ်ရာ။ငါကိုယ်တိုင်ဆရာပဲ။ငါကိုယ်တိုင်လုပ်တာ။ငါကိုဘသူမှမစိတ်ခိုင်းဘူး။တင်ညာနေရငါသိတယ်။
တင်းကိုစိတ်ခိုင်းတဲ့သူပြောပြရင်တင်းကိုသူ့စီကနဲ့လွန်အောင်လုပ်ပေးမယ်။ငါပြောနေလေငါ့ကိုဘယ်သူမှမစိတ်ခိုင်းဘူးလို့ငါကိုယ်တိုင်လှုပ်တာဒီလူလဲငါကဖန်ဆားထားတာတပြေးပြေးနဲ့လူလောကမှာနေချင်စိတ်မရှိအောင်စိတ်သက်ကြောင့်ငါလှုပ်ထားတာထားတော့သင်မပြောလဲငါကိုယ်တိုင်တင်းရဲ့ဆရာကိုသိအောင်လုပ်နိုင်တယ်။အခုတင်းလုံးရမှာကဒီကြာတာရိတာကိုပြုစားထားတာတွေကိုအကုန်ပြန်ယူဖို့ပဲ။ငါကသူ့တေးတဲ့ထီလုံးမှာသူ့တေးမှဖြစ်မှာငါကောင်းပြောနေရောနားထောင်စမ်းမောင်ရင်တင့်ကိုတရေဘွားကနေငရဲ့ကိုပုတ်ပြမယ်။ဟောဒီမှာကြည့်လိုက်စမ်း။ဆိုပြီးတော့မောင်ရင်ခဲကကျန်းပြင်ကိုပုတ်ပြလိုက်ရ။တရေမဟာတီကောင်စားကိုတို့တလို့တွန့်လိုက်နေပါတော့တယ်။အာပူရဲပူရဲမိရိမိရိ။အာငရဲသားတွေလာနေပြီမလိုက်ဘူးမလိုက်ဘူး။ခွေးရိငရဲခွေးကြီးတွေလာနေပြီခေပေါင်းရှင်။ကျမငရဲမကြချင်ဘူး။ဟိုမှာသူတို့လာခေါ်နေပြီခေပေါင်းရှင်။ဆိုပြီးတော့တွေးယူတွေးတတ်နဲ့အော်ဟစ်နေတယ်။ဒါဆိုရင်တင့်စရာကိုပြောပြီးဒီကိုလာခိုင်းလိုက်။ဒီကြာသာရိသားကိုပြူစားဖန်းစားထားရတဲ့အကုန်ပြန်ယူသွားတင့်ုံဒီဘဝကကျွတ်လွန်အောင်ငါလုပ်ပေးမယ်ငါသူ့ကြောက်တယ်ငါပြန်သွားရင် तू ကကိုတင်ချိုင်းတန်တီထားနဲ့ငါကောင်းကတ်မှာငါကြောက်တယ်ဒါဆိုတင့်ကိုသူ့လက်ကနေလွတ်ပေးလိုက်မယ်အခုပြူစားဖန်းစားထားတာတွေပြန်ယူလိုက်တော့ငါအစားစားချင်တယ်ရငါ့ကိုအစားချွေးပါအောင်ဒီနေ့မချွေးနိုင်ဘူးနောင်အကျွတ်လွတ်ပွဲကြရင်တင့်ုံလည်းငါခေါ်မယ်တင်လာခဲ့ကြည်ဟောဟုတ်ခဲ့ပါစရာပြောပြီးတော့ဖန်းစားထားတာတွေကိုဖယ်ရှားပေးလိုက်တယ်ပြီးတော့ကြာသာရိသားရဲ့ခန္ဓာကိုယ်ထဲမှာထွက်ခွာသွားလိုက်တယ်။ဒင်းကများငါးကိစ္စလာရှောက်ရုံနဲ့မကအောင်ငါမွေးထားတဲ့တရေကိုပါလွတ်ပေးလိုက်တယ်ပေါ့။ဆိုတော့တန်ဟာလူနာရဲ့အိမ်ပဝင်းချံမှာထွက်ပေါ်လာတယ်။မောင်ရီခဲလည်းရှိမိပြီးခေါ်စရာတော့မလိုပဲရှောက်လာပါပြီရောလား။လာလေးအထဲဝင်ခဲ့။ဆိုပြီးခေါ်လိုက်ရာလူနာဟာနောက်တဖန်ပြန်ပြီးခေါင်းထောင်လာတယ်။လူနာရဲ့မျက်လုံးနှစ်ဖက်ကလည်းဒေါသကြောင့်မီးဟုံးတောင့်နေတယ်။ကဲရှောက်ပြီဆိုရင်လည်းဖယားကိုဥချလိုက်အောင်။ဖယားဥချဖို့ငါလာတာမဟုတ်ဘူး။ငါကိစ္စကိုဝင်ရှုပ်တဲ့မင်းနဲ့စရင်ရှင်မို့ငါလာခဲ့တာမင်းလိုကလေးပေါက်စားကများရရဆဆငါအလုပ်ကိုဝင်ရှုပ်ရတယ်လို့လူကြားလို့တော့မကောင်းဘူးဆိုပြီးတော့မောင်ရင်ခဲရဲ့မျက်နှာကိုတရွေးနဲ့ထွေးလိုက်တယ်မင်းအသက်မသေးခြင်းဒီအိမ်ကနေအသက်ကိုဖက်နဲ့ထုတ်ပြီးထွက်သွားလိုက်တော့ကောင်းလေမင်းကငါပြန်ပဲမဟုတ်ဘူးငါအကောင်းပြောနေအောင်ထွက်သွားလိုက်တော့တင်းကပညာမှန်အရန်တက်နေရပဲကဲပါလေဒီကြာတာရိတာအောင်လှူထားတာတွေပြန်ယူလိုက်ရင်တင်းအသက်ကိုညှတာပေးမယ်မဟုတ်ရင်တော့အဝေးစိတ်ငရဲကိုတင်းကိုပို့ပြမယ်အမှားရဲ့ကွာလက်တန်းလောင်းရှိရဲ့ပေါ့စနာကများငါလိုကောင်ငရဲ့ကိုပုတ်ပြမယ်တဲ့တိတ်ကိုကြောက်စရာကောင်းမှလားကွာထူလူမမောင်ရီခဲကိုမလီမစားလုပ်ပြီးအော်ဟဲရှိမောနေတယ်တင်းသဘောမတူမှာတော့မတက်နိုင်ဘူးလေကဲထင်ပေါ်လွေထဲကကဝေထောင်းချောင်းအင်းကိုစီစိန်ပြီးမိရှုံလိုက်စမ်းဟုတ်စရာလုတ်လီလုတ်လိုက်စမ်းပါမင်းတို့တက်ထားတဲ့ပညာလေးနဲ့ဘလောက်စွမ်းလဲသိရသေးရပေါ့မောင်တင်ပေါ်လေးဆရာဖြစ်သူပြောတဲ့အတိုင်းအင်းချက်ကိုစီစိန်ပြီးတော့စတင်ထွန်လိုက်တယ်ထူလူမအတော်အသင့်ပညာတက်လို့အကာအကွယ်ယူပြီးကြိတ်ခန့်နေ။မောင်ရီခဲကလည်းဂါရာတစ်ပုတ်ကိုရွှတ်လိုက်ပါရယ်။အာပူရဲပူရဲ။ထူလူမကျန်းပြင်မှာထွန်းထွန်းလှူပြီးတော့အော်ဟစ်နေတယ်။စီစိန်အင်းချက်မှလည်းတဖြည်းဖြည်းတောက်လောင်နေပါရယ်။ပြောစမ်းဒီကြာသာရိတာကိုဘာလုပ်ထားရလဲ။အတိုက်အင်းမြုပ်ထားတာ။ဘာလို့ဒီလိုလုပ်ရလဲ။လူတယောက်ကငွေပေးပြီးတော့စီးပွားပြောင်းလုပ်ခိုင်းလို့ပါ။အောက်တန်းကြလာကြည်လား။တင်းကဘာလို့သူများခိုင်းနိုင်လုပ်နေရလဲ။အပယ်လားမှမကြဖို့လား။ပညာလေးအတုံးချရငွေလဲရလို့လုပ်မိတာပါ။ဘာတွေလှုပ်ထားရလဲ။တင်လှုပ်ထားရတဲ့အကုန်ပြန်ယူသွား။အတိုင်အင်းကိုချမ်းပက်ပက်လေးမှမြုပ်ထားတာ။သူတို့စီးပွားရေးတွေချွတ်ချုံကြသွားအောင်လို့တိုက်ထားတာ။အဲ့ဒါတွေအကုန်ပြန်ပေါ်လိုက်။တခုမှမကြံစင်းနဲ့။ညေကျော်ယွန့်ခြင်းအတက်နဲ့ပြုတ်လှုပ်ထားတာ။ပြီးတော့အဲ့ဒါမြုပ်ထားတာဘယ်နေရာတွေမှာမြုပ်မှန်းလဲမခန့်မှန်းတတ်တော့ဘူး။ဒါဆိုတခြားလှုပ်ထားရတဲ့အကုန်သိမ်းသွား။နောက်တစ်ခါဒီယုံညံ့တဲ့အတက်မျိုးတွေမလှုပ်နဲ့တော့ကြားလား။ဟုတ်ကဲ့ပါဆရာ။ပြောပြီးတော့တခြားလှုပ်ထားတဲ့အရာတွေကိုအကုန်ပြန်ယူပြီးဖယားဥချကထွက်သွားတယ်။ကာလာကြာရှိစွာခနာကိုအတုံးချခံရခြင်းကြောင့်ဥပေါ်အီးမှာအတော်နှာနဲ့ယူလိုက်ရတယ်။ကဲထင်ပေါ်ရေးချက်ရှင်တကောင်သွားရှာခဲ့ခြင်း။အိမ်ပပက်လင်မှာမြုပ်ထားတဲ့အင်းတွေရှာပြီးတော့ဖော်ပြရမယ်။ဆရာဖြစ်သူပြောတဲ့အတိုင်းမောင်းထင်ပေါ်လေရွာထဲမှာချက်ရှင်တကောင်ကိုရှာဝဲလာခဲ့တယ်။မောင်ရီခဲကထိုးချက်အားထုံမှန်းဖြင့်တုံလင်းပေးပြီးကာလာတပုတ်ကိုရွတ်လိုက်တယ်။ခနာမှာထိုးချက်ကိုလွတ်လိုက်ပါတယ်။ကျဟာအိမ်ပက်လေကိုပြေးသွားပြီးမနီမဝေးနေရာတို့မှာမြေကြီးကိုခြေထောက်ပြေးရက်ထုတ်တယ်။အဲ့ဒီနေရာတွေကိုမှတ်ထားထင်ပေါ်ကျက်ရက်တဲ့နေရာကအင်းတွေမြုပ်ထားတဲ့နေရာပဲဟုတ်စရာကျက်ကအိမ်ပက်ပက်လေရှိမြေကိုးနေရာတိတိရက်ထားတယ်။မောင်ထင်ပေါ်လဲထိုကျက်ရက်ထားတဲ့မြေကိုအမှတ်သားပြုတ်ပြီးတနေရာချင်းစီတူးကြည့်ရာရုံညံသောအဝတ်စားပေါ်မှ၎င်းပြင်ချက်ပေါ်မှ၎င်းတခြားအရာပေါ်မှ၎င်းအင်းကွက်များရေးဆွဲထားတာကိုတွေ့လိုက်ရပါတယ်။အကုန်ရပြီဆရာကြီးအင်းတွေဘာလို့အဝတ်စားတွေပေါ်ပြင်ချက်တွေပေါ်ရေးဆွဲထားတာလဲဗျဒါကစီးပွားရေးလူမှုရေးချက်ချုံကြစီတဲ့အဖြတ်အင်းလေဒီအဝတ်စားကအစိမ့်တည်မိနေတဲ့ရထမင်းစားပဲ
ဟောရီပြင်ချက်ကလူတွေအကောင်းပြင်ချက်လူတွေကရမ်းကြဖို့ကောင်းတာပဲနော်ဆရာတစ်ဖက်သားအောင်မြင်ရင်မနာလို့မရှုစိတ်ဖြစ်ပြီးတော့မကောင်းကြံတော့တာပဲမကောင်းမှုကျွလွန်တဲ့သူကမကောင်းချို့ခံစားရမှာပဲထင်ပေါ့ဘသူမပြုတ်မိမိမှုပေါ့ဟုတ်နားလဲပါပဲဆရာဆရာတပည့်နှစ်ယောက်စလုံးအပေါ်ဓာတ်ကိုပြန်တက်သွားကြတယ်ဥပေါ်အိမ်မှာတတိပြန်လည်လာပြီးအိယာထမအနားယူနေတယ်တော်ရွှေခါကမောင်ရီခဲတို့အတွက်ချက်ပြုတ်ပြင်ဆင်နေတယ်။ဆရာတို့ကိုကျေးဇူးတင်လင်းလို့ထမင်းကျွေးပြီးအိတ်ခံပြစေ။အတော့ယောက်ျားမှဆရာတို့ပေးတဲ့အသက်ပဲရှိတော့တယ်။ဒါလို့လဲဘယ်ဟုတ်မလဲဗျာ။ကုလေးရဲ့တီကံမရောက်သေးလို့လဲဆက်ပြီးအသက်ရှင်ခွင့်ရတာပါ။ဘလို့ပဲဖြစ်ဖြစ်ဆရာတို့ကိုကျေးဇူးရမ်းတင်ပါတယ်နော်။ဒါလေးကဆရာတို့ကိုစိတ်ကူတာစေရဲ့ပူဇော်တာပါ။နေတာများတာမဆိုတာပဲနဲ့လက်တင်ခံပေးပါနော်။ပူဇော်ခြင်းတွေမလိုပါတော့ရဲ့။ကျွန်တော်တို့ကကဲတင်ခွင့်ရှိလို့ကဲတင်ရတာပါ။ကျွန်တော်တို့ကိုပေးမဲ့ပူဇော်ကြီးကိုအလူတန်းတဝက်ဟိုကဦးလေးတို့အာဟာရရစေမဲ့အစားတောက်လေးဝယ်ကျွေးဖို့တဝက်ထားပါဗျာ။ဒေါ်ရွှေကလည်းပြောမရတဲ့အဆုံးပူဇော်ကြီးကိုပြန်သိမ်းလိုက်ပြီးတော့ထမင်းခုတ်ခတ်ကကျွေးမွေးအခံလိုက်တယ်။စားတောက်ပြီးတော့မောင်ရီခဲကတူးပေါ်ရရှိတဲ့အင်းများကိုအင်းရှင်းလက်ကိုအပ်လိုက်တယ်။ဒါရီအတော်တို့အိမ်မှာမကောင်းတဲ့အရာတွေဖြစ်အောင်စေဝါးရေးချက်ချောင်ချောင်လုပ်တဲ့အရာပါ။ဦးလေးနေကောင်းကျန်းမာသွားရင်ဒါရီကိုချောင်းမှာသွားမျောလိုက်ပါမီးရှို့ရင်တံပြန်ပြူစားသူတွေကမီးလောင်ခံရတယ်လို့မျိုးဖြစ်သွားလိမ့်မယ်။ဒါကြောင့်မြစ်တာထားပြီးဆန့်ရင်အိမ်မှာမျောချလိုက်ပါ။ဟင်အတော်တို့အိမ်ကအတိုက်မိသွားတာမဟုတ်လားဆရာ။အရင်တော့ကအတော်ထင်တာကြက်တရဲတွေကြောင့်အတော်တို့စီးပွားရေးချွတ်ချုံကြသွားတယ်လို့အခုတော့ကြက်တရဲတွေနဲ့နည်းနည်းမှမဆိုင်ပါလား။အမလေးလူတွေများကြောက်ဖို့ကောင်းလိုက်တာတော့။ဘာပဲဖြစ်ဖြစ်ဆရာတို့ပြောတဲ့အတိုင်းဆောင်ရွက်လိုက်ပါမယ်။ဒါဆိုရင်ကျွန်တော်တို့ခွင့်ပြုပါအောင်ဗျာ။ကျွန်တော်တို့ကဟိုဘက်ရွာဖုံးကြီးကျောင်းမှာတိတ်နေတာဆိုတော့เสียรอพยาใส่ปูบันมาซุโลบาหอบบาเวเสียลีโลน้องๆจองยืนวินแกบองปอกวยมองอีเกโรเลเอเชียนรีโกนึ่ซับเปตะพันชวาโกเปลี่ยนตวาบาเรตะละกันจาเรกาอุปออีกาจ้ำมาอีเปลี่ยนเลก้าวมอนลาเรดาจองมองอีเกเป้เกเดอไตอิงโกยูบียวานอกช้องสีโกถั่ลาเกเรดาเปเมลันตะแว่ช่องมาใส่เปียงตวาบีอิงโกเปลี่ยนยูลาเกเรปิรอมีโบจีตะบองโพไลบีโทอิงเมียอานลุงโกมีชูเป็ดไลบาโรเรနောက်တရက်မှာရွာထဲလာနေကြတဲ့ပွဲစားဟာရက်အတော်ကြတဲ့အထိရွာထဲကိုရောက်မလာခဲ့ပါဘူး။ရွာထဲမှာသတင်းပြန်တာကပွဲစားရဲ့အိမ်မိလောင်သွားပြီးသူလည်းမိလောင်ရပါသွားတယ်လို့သတင်းကြားလိုက်ရတယ်။ထိုနေ့တူပွဲစားထံမှာငွေယူပြီးတပားသူကိုဒုက္ခရအောင်လုံလိုက်တဲ့ဆရာလေးတကူလုံးမိလောင်ဘူးထကလူကြားထဲမှာမနေရတော့ပဲထွက်ပြေးပြောက်ွယ်သွားတယ်။ထိုချိန်မှစပြီးဥပေါ်အီတို့ရဲ့စီးပွားရေးကလည်းတိတိတတ်တာပြန်လည်တိုးတက်လာခဲ့ပါတော့တယ်။ပရိသတ်များရှင်နောက်ရက်ဒီမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနာဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်